ိုင်း channel ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာတမိုင်း channel ကနေပြည်သူတွေအတွက်ဒီတစ်ခါထုတ်လွှင့်ပေးခြင်းနဲ့တမိုင်းအကြောင်းအရာလေးကမွန်မယင်မာကြီးရှင်စောဦးရဲ့အကြောင်းကိုထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီအကြောင်းအရာလေးကိုမတင်ဆက်ပေးခင်မှာကျွန်တော် channel လေးကို subscribe လေးလုပ်သွားပေးပါအောင်ခင်ဗျာပြီးလို့ရှိရင်လည်းဗီဒီယိုအသစ်တင်တိုင်းမှာသိရှိနိုင်အောင်လို့ဘေးနားအခောင်းအောင်းလေးကိုလည်းနှိပ်ပေးသွားပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာမွန်ဘီယံမာကြီးရှင်စောဘူးရှင်စောဘူးဟာမွန်တို့ရဲ့မကရူးမင်းဆက်မှာ15ဆက်မြောက်မင်းဖြစ်ပါတယ်ရွှေတကုံစီတီမွန်ကြောက်စာနဲ့အခြားမွန်ကြောက်စာများမှာဂရီတရီဘူနာဒီတရပြဝရဓမ္မစေတရလောကနာထပြဝရမဟာဓမ္မရာဇာဒီရာဇာဒေဝီဘွဲ့ခံဝိဟာရဒေဝီဟူ၍၎င်းပညာချဟူ၍၎င်းပါရှိပါလေမောရဇဝင်မှာဝိဟာရဒေဝီဝိတုဒ္ဒရာဇာအဋ္ဌိရာဇာပညာထောမင်းအုံနဲ့တေဝါဘော့စ်ရှင်စောဘူးဆိုပြီးနာမည်အမျိုးမျိုးနဲ့ပေါ်ပြလေရှိပါတယ်ရှင်စောဘူးဟာမြန်မာရာဇဝင်မှာအလွန်ထင်ရှားတဲ့ရာဇဒီရီဘယင်နဲ့မိဖုရားဒလတုဒ္ဒမာယာတို့မှဖွားမြင်တဲ့သမီးတော်ဖြစ်ပါတယ်နေနံအရာဝိဟာရဒေဝီဆိုပြီးစတဲ့ခေါ်တွင်ခဲ့ဟန်နဲ့တူပါလေအဲ့ဒါနဲ့အတူတမိထဲမှာဖွားမြင်သူကတော့မောင်တော်ပညာရံဖြစ်ပါလေသက်ဂရိတ်985ခုနှစ်မှာခမဲတော်ရာဇာဒီရီရှိစဉ်ကအသက်20အရွယ်ရှိပြီဖြစ်တဲ့ရှင်စောဘူးအားတူတော်တမိစီသူနဲ့ဆုံမတ်စေခဲ့ပါလေရှင်စောဘူးမှာတမိနှစ်ယောက်နဲ့သားတစ်ယောက်ထုံကားခဲ့ပါလေတမိနှစ်ယောက်ကိုမိပကောထော်နဲ့မိပကောတင်သားကိုပညာဘရုဆိုပြီးအမည်ပေးပါတယ်တက်ဂရိတ်980ပြည့်နှစ်မှာပညာဘရုကိုဖွားမြင်ပြီးနောက်မြောက်သားတော်တမိန်စီသူကံကုန်ပါတယ်အဲ့ဒီနောက်မှာရှင်စောဘူးဟာမောင်တော်ပညာချမ်းနဲ့အတူတကုံမှာဆံနေရတယ်တက်ဂရိတ်983ခုနှစ်မှာခမဲတော်ရာဇာတိရွေနဲ့ရွာဆံ၍သားတော်ကြီးပညာဓမ္မရာဇာနန်းတက်ပါတယ်အဲ့ဒီမင်းရဲ့လက်ထက်မှာရှင်စောဘူးဟာအင်းဝကိုပါတော်မူ၍တိဟသူမအစာမွန်ကြီးမင်းတရားအထိအင်းဝမင်း40တို့ရဲ့မိဖုရားအဖြစ်အင်းဝမှာခုနှစ်နှစ်ကြာမြဆံနေခဲ့ရပါတယ်အင်းဝတို့ရှင်စောဘူးပါတော်မူပုံကိုမွန်ရာဇဝင်များမှတစ်မျိုးဖြစ်ပြီးလျှင်မြန်မာရာဇဝင်များမှတစ်ပုံဆိုပြီးနှစ်မျိုးနှစ်ပုံဖော်ပြထားပါတယ်မြန်မာရာဇဝင်များဖြစ်တဲ့ဥက္ကလာမှန်နန်းနဲ့သူတော်ဒိတာမဟာရာဇဝင်များအရာတိရတီမှာဟန်တော်ဒီမှာမညာရန်နဲ့ညီတော်အထွေးတကုံစားမညာကျန်းတို့ပုံကန်ကြပါလေ။ရာဇာဒီရီအကြီးတော်ဘုံကျမ်းမှာညီတော်သုံးပါးလို့မဆိုပဲညီတော်နှစ်ပါးသာပြကမညာဓမ္မရာဇာဟာမညာကျန်းလို့ဆိုပါလေ။ဟန်တာဝဒီမှာအချင်းချင်းမညီမညွတ်ဖြစ်နေကြောင်းကိုအင်းဝဘရင်ဆင်ပြုရှင်တိဟသူကြားသိရတဲ့အခါအခွင့်ကောင်းအခါကောင်းကိုယူပြီးဟန်တာဝဒီကိုစုံစမ်းပြီးတိုက်ခိုက်ပါလေ။အင်းဝတို့ကတိုက်လာရင်ညီတော်တို့ပြန်ပြီးညီညွတ်ကြတယ်ပညာဓမ္မရာဇာဟာပညာရံကိုတကုံစားအဖြစ်ပြောင်းပေးပြီးပညာချမ်းကိုမုဒ္ဓမစားအဖြစ်ဆေးလွတ်တယ်။အင်းဝတ်တတုဟာပသိမ့်နဲ့ဒလာတို့ကိုအောင်မြင်ပြီးနောက်တကုံကိုဆက်လက်တိုက်ခိုက်ပေးမယ်လေ။ချက်ချင်းမဝင်နိုင်တာကြောင့်ကြီးချောင်းရေချောင်းနဲ့ဝိုင်းရံထားတယ်။အဲ့လိုဝိုင်းရံထားရမှာတလားခန့်ကြားတဲ့အခါတကုံစားပညာရံမခံနိုင်တော့တာကြောင့်စစ်ပင်ငိမ့်ဖို့ကန့်လန့်ပြီးနှမတော်ရှင်စောဘူးကိုဆက်သားလိုက်ပါတယ်။ပညာရံဟာပသက်သုံးဆောင်ဆောက်ပြီးနမတော်ကိုတိရိဒိရိဘုဝနာဒီတယကြာဝရအတုလအကမဟာဓမ္မရာဇာဒိယာဇမဟာဒေဝီဆိုတဲ့အမည်မိဖုရားကြီးတို့ရဲ့အဆောင်ရောင်နဲ့တကွကိုလို့အမျိုးသမီး၃ကြိမ်အထင်းအချီခံရမ်းပြီးရွှေဝေါနဲ့မုံမြမအမတ်ဝိုင်းရံပြီးလျင်တိဟသူမင်းထံကိုပို့ပါတယ်တိဟသူလည်းမိမိဖောင်တော်ထက်ကနေလက်လန်းစည်းကြိုကအင်းဝါသူဆောင်သွားပါတယ်ရှင်စောဘူးဟာအပြင်အလျာအယောင်အစင်းကောင်းမြတ်လာတာကြောင့်တိဟသူမင်းဟာအလွန်လေးမြတ်တော်မူပါလေ။သို့ပေမဲ့မောင်ရဇဝင်ပေမူပက်လက်ပုံနှိပ်မှုနဲ့ပီဒီဗျူရှာမက်တို့ပြန်ဆိုတဲ့ဟန်တာဝဒီမင်းဆက်ရဇဝင်မူများအရာသိရတာကတော့ရှင်စောဘူးဟာဆန်တော်ရှင်တကုံဖျားကိုမကြခဏကြွားရောက်ဖူးမြော်လေးရှိပါလေ။အဲ့လိုအဆောင်ရှောက်နေပါစွာနဲ့ရှင်စောဘူးဟာဟန်တာဝဒီနဲ့တကုံကိုဖျားခုရန်သွားလာနေကြောင်းကိုအင်းဝဘီရင်ကြားသိရတဲ့အခါမိမိကိုပမာမခန့်လို့သာအဲ့ဒီလိုအဆောင်ရှောက်နေပါစွာနဲ့သွာလာနေခြင်းဖြစ်တယ်လို့ယူဆပြီးရှင်စောဘူးကိုဖမ်းယူရန်မင်းနန္ဒသူအားစစ်တပ်အင်အားလုံလောက်စွာနဲ့ဒ
တကုံအနီးတော်စကားတနေရာကိုဆေလွှတ်လိုက်ပါလေ။ရှင်စောဘူးလည်းဟန်တာဝရီမှတကုံကိုဆန်တော်ရှင်ဖရာဖူးမြော်ရန်ဥပုံနေတနေ့မှာရခင်ဤအတိုင်းဆင်စီပြီးအဆောင်ရှောက်နေပါဆောင်နဲ့ထွက်ခွာလာရာတကုံအနီးတော်စခန်းကိုဆက်ရောက်လာတဲ့အခါမှာအစင်သင်းစောင့်နေတဲ့မင်းနန္ဒသူဟာစစ်တပ်နဲ့ဝိုင်းရံပြီးလျင်ရှင်စောဘူးကိုဆင်ပေါ်မှမစင်းသေးပဲအသာတကြီးအင်းဝါကိုခေါ်ဆောင်သွားတယ်လို့သိရပါတယ်။အဲ့ဒီအကြောင်းအရာနှစ်ရက်မှာပထမအကြောင်းအရာမှာပုံမူခိုင်လုံပြီးလက်ခံနိုင်မွေရှိပါတယ်။ဘလို့ပဲဖြစ်ပါစေရှင်စောဘူးဟာအင်းဝါတို့ပါတော်မူသွားခဲ့ပြီးအင်းဝါဘရင်ရဲ့မိဖုရားအဖြစ်နေခဲ့ရတာကမွန်မြမရာဇဝင်များအားလုံးကဖော်ပြကြပါတယ်။ရှင်စောဘူးဟာအင်းဝါမှာမိဖုရားတစ်ပါးအဖြစ်စံနေရပေမဲ့မပြောပါဘူး။အင်းဝါမှာတိဟသူနဲ့၃နှစ်မိန်းလာငယ်နဲ့၃လကလေးကျေးတောင်ညုံမင်းနဲ့၇လမုံငယ်မင်းတရားနဲ့၃နှစ်စုစုပေါင်း၇နှစ်ကြာခဲ့ပါတယ်။အဲ့ဒီအချိန်ကာလပတ်လုံးမိဖုရားကြီးရဲ့စည်းစိမ်ချမ်းသာကိုတတ်မှတ်မောခြင်းမရှိဘဲမိမိရဲ့နေရင်ဟန်တာဝတီတို့သာပြန်လိုပြီးတကုံဆန်တော်ရှိရဲ့ခြေတော်ရင်မှာဥပုသတင်းဆောက်တီကဒါနသီလဘာဝနာအလုပ်တို့ကိုသာဆောင်ရွက်နေလို့စိတ်ပြင်းပြနေခဲ့ပါတယ်။ဟန်တာဝတီမှာရှင်စောဘူးရှိစဉ်ကတားအမတ်စားခဲ့၍ယဟန်ပြုပေးခဲ့တဲ့ပိတကဒရမီတဲ့ယဟန်တပါးဟာမေတော်ကြီးအလားကျေးဇူးကြီးမားတဲ့ရှင်စောဘူးဟန်တာဝတီတို့ပြန်လည်ရောက်ရှိရေးကိုတွေးတော်အားထုတ်ခဲ့ပါလေ။ပိတကဒရဟာရှင်သာမဏေဘဝကပင်ပကံတို့တွားရောက်ပြီးရင်ပိတကသုံးဘုံကို၅နှစ်မြတ်တင်ကြားတက်မြောက်ခဲ့ပြီးဟန်တာဝတီကိုပြန်ရောက်တဲ့အခါမှာမွန်ဗမာနှစ်ပါးသားနဲ့တရားဓမ္မဟောကြားရမှာအလွန်ကြော်ကြားပါလေ။ပိတကဒရဟာရှင်စောဘူးကိုကူညီနိုင်ဖို့ဓမ္မညာနာဘွဲ့အမည်ရှိတဲ့အချာမောယဟန်တပါးနဲ့တိုင်ပင်နီးနှောပြီးရင်အင်းဝါတို့ကြွလာခဲ့ကြပါလေ။အင်းဝါတို့ရောက်တဲ့အခါမှာအဲ့ဒီယဟန်တို့တရားဟောအလွန်ကောင်းတယ်လို့ကြော်ကြားပါလေ။အဲ့ဒီအချိန်ကာလဟာမုန်ငယ်မင်းတရားလက်ထက်သက်ဂရိ990ခုနှစ်ဖြစ်ပါလေ။ပိတိကဒရတို့ရောက်တဲ့အခါမှာရှင်စောဘူးဟာအဲ့ဒီယဟန်တို့နဲ့လျှော့ဝှက်စွာအဆက်အသွယ်ပြုလျက်ဟန်တာဝတီတို့ထွက်ပြေးရန်စီစဉ်ပါလေ။အဲ့ဒီနောက်မိဖုရားကြီးဟာကြိုတင်စီစဉ်ထားတဲ့အတိုင်းချဲ့ရည်နဲ့ဖော်ဆက်ထားတဲ့ဆေးကိုတောက်လို့ရှိရင်ဝုန်းကအနီအဝါသွေးများကျလာတတ်ပါလိမ့်အထင်းတော်များလဲစိုးရင်စွာနဲ့မင်းကြီးကိုတန်တော်ဦးတင်နေယောဂကုဆက်မှာဆို၍ရှင်စောဘူးအခန်းကိုနန်းတွင်သူများမဝင်လို့ကြပဲရှောင်ရှားနေကြတယ်ရှင်စောဘူးလဲမိမိဝေဒနာကြီးစွာခံစားနေရတာကြောင့်ကံမကုန်မီပိတိကဒရနဲ့ဓမ္မညာနာတို့ရဲ့တရားတော်တို့ကိုနာကြားလိုတယ်လို့ရှောက်ပါလိမ့်မင်းကြီးလဲယုံကြည်တာကြောင့်ယဟန်နှပါကိုအချိန်မရွေးဝင်ထွက်ခွင့်ပေးတယ်။အချင်းချက်ပြူထားတဲ့နေ့မှာပိတိကဒရနဲ့ဓမ္မညာနာတို့ယဟန်နှပါလည်းတိတ်ခါချ၍တာမဏေအဖြစ်နဲ့နေကြတယ်။ထိုညတကောင်အချိန်မှာအဝတ်စားတစ်တာကြီးတစ်လုံးအတွင်းကိုရှင်စောဘူးအားဝင်စေပြီးအဝတ်ထည်များနဲ့ဖုံးကွယ်ကယဟန်နှပါတို့ဟာတစ်တာကိုတစ်ဖက်စီဆွဲလျက်အခန်းအတွင်းမှထွက်ပါလိမ့်။နန်းတော်တကားဆောင်များကမေးလို့ရှိရင်ရှင်စောဘူးလှူလိုက်တဲ့ပစ္စည်းများလို့ဆိုတာကြောင့်ဘလို့မှရှာပွေးခြင်းမပြုဘဲလွှတ်လိုက်ပါလေ။အဲ့ဒီနောက်မြို့အနောက်လုံးတော်ပေါင်းမှထွက်ကကျွတ်တင်စီစဉ်ထားတဲ့အတိုင်းယဟန်နှပါနဲ့တကာနှစ်ယောက်တို့ဟာရှင်စောဘူးကိုလေပေါ်တင်ပြီးဟန်တော်ရီတို့ส่งပြေးကြပါလေ။မုန်းငယ်မင်းတရားဟာအမတ်ကြီးကိုလှော်ကား90နဲ့လက်ပစ်လှော်၍လိုက်စီပေးမဲ့လေမတွေ့ရပါဘူး။ရှင်စောဘူးတို့လူစုဟာနေ့တွင်တောထဲမှာပုံပြီးညအခါမှသာစုံစင်းကြတယ်မုန်ငယ်မင်းတရားလဲရှင်စောဘူးဟာအင်းဝမှာမပြောတာကြောင့်ပြေးသွားသည်ကိုစင်ကြင်မိပြီးရှိပစီတော့လို့ဆိုကဟန်တာဝတီအရောက်လိုက်လံတိုက်ခိုက်ခြင်းမပြုတော့ပါဘူးအဲ့ဒီအချိန်မှာဟန်တာဝတီပြည်မှာဗညာရန်ထိနှံစိုးစံနေပါလေဗညာရန်ကနှမတော်ပြန်ရောက်လာတဲ့အခါမှာဝမ်းမြောက်ဝမ်းသာနဲ့နန်းတွင်းမှာအင်းဆောင်နေစေပါလေရှင်စောဘူးဟာဟန်တာဝတီပြည်ကိုပြန်ရောက်ပြီးတဲ့နောက်မှာပိတကဒရနဲ့ဓမ္မညာနာတို့ကိုယဟန်တိုက်ခါအစ်စ်ပြန်တင်ပေးခြင်းယဟန်နှပါတရင်သုံးရန်ကြောင်းတဆောင်ဆောက်ပေးခြင်းယဟန်တန်ကတော့အများပြားဆုံးကတ်လူခြင်းစတဲ့ကုသိုလ်ကောင်းမှုအများပြားကိုပြုလုပ်ပါတယ်တက္ကရ808ခုနှစ်မှာဗညာရန်နဲ့ရွာဆန်ပြီးရှင်စောဘူးရဲ့သားတော်ဗညာဘရုနန်းတက်ပါတယ်ဗညာဘရုလှုပ်ကြံခံရတာကြောင့်နဲ့ရွာဆန်သွားပြီးရှင်စောဘူးရဲ့မောင်တော်ဖြစ်တဲ့ဗညာချန်းဟာထိနှက်အရရာကိုဆက်ခံပါတယ်ဗညာချန်းလည်းနန်းတက်မကြရှိပါဘူးပညာကျန်နှံ့ရဆံပြီးပညာရံရဲ့သားတော်လိတ်မွတ်တော်နန်းတက်၍မင်းကျင့်တရားနဲ့မညီတာကြောင့်မူမတ်တို့လှုပ်ကြံရ6လမြတ်သာနန်းဆံရပါလေ
မိမော်တော်ဆိုပြီးခေါ်တွင်တဲ့လိမ့်မွထောရဲ့ထိနှံရရာကိုအကြီးတော်ရှင်စောဘူးက614ခုနှစ်မှာဆက်ခံပြီးဟန်တော်ရီပြည်ကြီးကိုအုပ်ချုပ်မင်းလုပ်ပါတယ်နန်းတက်တဲ့အခါမှာတက်တော်60နီးပါးခန့်ရှိနေပါပြီရှင်စောဘူးဟာဗညာထောသို့မဟုတ်မင်းအိုဆိုတဲ့အမည်ကိုခံယူပါတယ်ဘယမကြီးအားပြည်သူပြည်သားတို့ကကြည်ပြူနှစ်လိုကြတာတကြောင်ဒါအပြင်အထက်မှာအင်းဝါတို့အချင်းချင်းတိုက်ခိုက်နေကြရတဲ့ကြောင်ဘယမကြီးလက်ထက်မှာဟန်တော်ရီဟာစစ်မှတ်ဘေးမှာကင်းလွတ်နေ၍အေးချမ်းသာယာနေပါတယ်ရှင်စောဘူးဟာဘာသာရေးတွင်သာထက်တန်သူဖြစ်ပြီးတော့တိုင်းပြည်ကိုအုပ်ချုပ်ဖို့ညှဆွာစိတ်အားထက်တန်လာသူမဟုတ်ပါဘူးရွှေတကုံစီတီတော်ကိုညံတော်တိုးမြင့်ကပြုပြင်ပူဇော်တယ်ဘဝရဲ့နောက်ပိုင်းကာလတွေမှာမိမိကိုဟန်တော်ရီတို့ပြန်ရအောင်ကျေးဇူးပြုခဲ့တဲ့ယဟန်နှစ်ပါးအနက်မှာဓမ္မညာနာအားလူဖို့လဲစေပြီးတမိတော်မိတကာတင်နဲ့လက်ဆက်စီပါတယ်အဲ့ဒီနောက်ဓမ္မစီတီဘွဲ့နဲ့အင်းရှိအရာဘေးကကိုစားအဖြစ်တန်းရေးပြီးွာကိစ္စတွေကိုလွှဲအပ်ပါလေမိမိမှာတော့ရွှေတကုံစီတီတို့ခြေတော်ရင်းမှသာတရားဓမ္မများကိုလေးလံအားထုတ်ပြီးနေခဲ့တာနဲ့ရဆန်းတဲ့အချိန်တွေဖြစ်ပါလေဒါကြောင့်မြေမာကြီးရှင်စောဘူးရဲ့အုတ်ဂူကိုရွှေတကုံဖရာအနီးမှာတည်ထားခဲ့ခြင်းဖြစ်ပါလေရှင်စောဘူးနဲ့ရဆန်းပြီးတမတ်တော်ဓမ္မစီတီမင်းကနန်းတက်ကဟန်တော်ရီထီးနှန်းကိုစိုးစံပါလေဘယမာကြီးဟာဇရာလဲထောင်းလာပြီဖြစ်၍တိုင်းပြည်အုပ်ချုပ်ရန်စိတ်မထက်သန်တော့ပါဘူး။ဒါအပြင်ပင်ကိုကပင်တရားဓမ္မအလူဒါနတို့မှသာမွေ့လျော်ခဲ့သူဖြစ်ပါရဲ့။ဒါကြောင့်ဟန်တော်ရီထီးနှံကိုတင့်တော်သူတဦးကိုလွှဲအပ်လိုတယ်။လွှဲအပ်ခံနိုင်မဲ့သူကိုဆင်ခြင်ရွေးချယ်တဲ့အခါမှာပိဋကဒရယဟန်ကဉာဏ်ပညာအလိမ်အမားနဲ့ပြည့်စုံတယ်။ဒါကြောင့်သာအခြားသူတို့ဘာလို့မပြုတ်ဝတ်တဲ့အမှုကိုပြုကမိမိအားအင်းဝမှဟန်တော်ရီအရောက်ဆောင်ကျင်းနိုင်ခြင်းချင်းဖြစ်ပါလေ။ဒါအပြင်ပိဋကတရရဲ့ဂျေဇုဟာမိမိအပေါ်မှာကြီးမားခဲ့ခြင်းတို့ကိုထောက်ထားပြီးတော့ပိဋကတရကိုထိနှံလွှဲအပ်ဖို့မူမတ်တို့နဲ့တိုင်ပင်ပါလေ။မူမတ်တို့ကသဘောမကျကြ၍လူအများကြော်နေတဲ့တရားသစ်သားတိုင်းကိုထုထားတဲ့ဗုဒ္ဓရုပ်ပွားတော်ကိုရုပ်ပွားတော်ဖြစ်လာတဲ့အခါမှာယုံညံ့တဲ့အသားနဲ့ထုထားတဲ့အဖြစ်ကိုပမာဏမထားကြံပဲရှီခိုးပူဇော်တဲ့ပုံပမာကိုဆောင်ပြီးထိုနည်းတူစွာဆင်းရဲသားမုတ်ဆိုးမသားဖြစ်ပေမဲ့ဘုံပညာလက္ခဏာနဲ့ပြည့်စုံသူပိဋကတရဘိက္ခုအားမိမိကဘယံဖြစ်ချီးမြှင့်ခြင်းကိုမူမတ်တော်ကကြည်ဖြူလေအောင်ဘယံမကြီးဆောင်ရွက်တယ်လို့ဆိုပါတယ်ဘယံမကြီးဟာပိဋကတရဘိက္ခုအားလူထွက်စေပြီးလျှင်တမီးတော်မိပကာထော်နဲ့စုံမဲ့ပေး၍အိမ်ရှိအရာအနေနဲ့620ခုနှစ်မှာတမတ်တော်အားဟန်တော်ရီထီးနှံကိုလွှဲအပ်ပါတယ်တမတ်တော်ဟာဓမ္မစီတီမင်းဟူ၍၎င်းရာမာဓိပတိမင်းဟူ၍၎င်းထင်ရှားပါလေမင်းအိုဘွက်ခံဘယင်မာကြီးဟာကုသဒါနပြုရေးမှာစိတ်ဆန္ဒပြင်းပြခဲ့တဲ့အတိုင်းတိုင်းပြည်အုပ်ချုပ်မင်းလုပ်နေစဉ်မှာလေကုသဒါနများပြုခဲ့တယ်အဲ့ဒီကုသတွေအနက်ကျိုင်မရောဆူတောင်းပြည်ဖရာကြီးမှာအလှူဒါနပြုခဲ့ကြောင်းကိုအဲ့ဒီဖရာမှာမုံမာသားနဲ့ကြောက်စာနှစ်ချက်ကပြီးထိုးစေခဲ့ပါလေအဲ့ဒီကြောက်စာလာအရေးပါတဲ့အချက်များကတော့ဆင်ပြူရှင်ဗညာဦးရဲ့မြေတော်သူရှင်ပညာထာဟာတက္ကရာ819ခုနှစ်မှာစိုင်မယောဖျားမှာကုသိုလ်ကောင်းမြတ်များပြုကြောင်းမိမိရဲ့အလှူဒါနမှာဝိုင်းဝန်းကူညီသူတွေကိုကြီးပွားချမ်းသာကြစေရန်လေးနက်စွာမေတ္တာပို့၍ဆုတောင်းပြီးတဲ့အခါမှာမိမိရဲ့ကုသိုလ်ကောင်းမှုတို့ကိုဖြည့်ဆည်းသူတွေအားကြိမ်ထားတာကိုတွေ့ရပါတယ်စိုင်မယောဖျားမှာတွင်သာမကအနီးနားမှာရှိတဲ့ကော့ဘိန်ကြောက်တောင်ကိုဓမ္မသက်ကိုခယုံကိုကော့ကုန်းကူနဲ့ဖားကက်ကူအစရှိတဲ့ဂူဖျားများမှာခရစ်15ရာစုအတွင်းထုလုပ်ထားတဲ့ရှေဟောင်းပပုလက်ရများပါရှိတာကိုထောက်ရှုပြီးတော့ကြိုင်မရောအနိတဝရှိအထက်ပါဖျားများကိုလည်းရှင်စောဘူးရောက်ရှိခဲ့ပြီးတော့ကောင်းမှုကုသိုလ်များပြုခဲ့သေးတယ်လို့ယူဆနိုင်ပါတယ်ရှင်စောဘူးဟာတမတ်တော်ကိုထိနှံလွှဲအပ်ပြီးနောက်မှာကောင်းမှုကုသိုလ်ပြုရေးကိုသာလုံလုံရရာဆောင်ရွက်ခဲ့ရန်တူပါတယ်ပကိုးဖျားခုနှစ်စုမွန်ကျောက်စာအရာရှေးဟန်တော်တွေပြည့်ရှင်မဟာတိတမင်းကြီးရဲ့မိဖုရားသူပ္ပတာဒေဝီတည်ထားခဲ့တဲ့ဖုရားခုနှစ်စုတို့ပျက်စီးယိုယွင်းနေတာကိုဒါနသီလတမာရီပညာနဲ့ပြည့်စုံတဲ့ရှင်စောဘုမင်းသမီးဟာမင်းကျက်တရား10ပါးကိုစောင့်ထိန်နေတမတ်တော်ရာမာဓိပတိမင်းနဲ့အတူတကွအဲ့ဒီပျက်စီးယိုယွင်းတဲ့ဖုရားခုနှစ်စုတို့ကိုခိုင်ခန့်စွာပြန်လဲမုံမှန်ပါလေတက်ဂရိတ်832ခုနှစ်တဘောရဲလာဇန်တရက်နေ့မှာဓာတ်တော်ဟောင်းတဲ့များနဲ့တကွကျတနာခုနှစ်ပါးတို့ကိုထာပနာပါတယ်
ပြုတဲ့ကုသိုလ်အဖို့ကိုတရဝအပေါင်းကိုအမြပေးဝယ်၍အဲ့ဒီကုသိုလ်ကောင်းမှုကြောင့်တန်တရားမှလွတ်မြောက်ပြီးလျင်အဲ့ဒီကောင်းမှုဟာတပ္ပညုတဉာဏ်အတွက်အထောက်ပံ့ဖြစ်ပါစေလို့ဆုတောင်းထားပါတယ်ရှင်စောဘူးရဲ့ဘွဲတော်ကိုအဲ့ဒီကြောက်စာမှာဂရိတ္တိဘုဝနာဒီတရားပြဝရဓမ္မဇေတရားလောကနာထပြဝရမဟာဓမ္မယာစာဒိယာစာဒေဝီဆိုပြီးကပီးထိုးထားလေရာအခြားကြောက်စာများမှာပါရှိတဲ့ဘွဲထဲပြဝရပူရပါပါတယ်ဒါအပြင်ပုဂိုးခရိုင်ဖျားကြီးရွာမှာရှိတဲ့ဖျားကြီးကိုရှင်စောဘူးနဲ့တမတ်တော်တို့ဟာပြုပြင်မုံမှန်ခဲကြောင်းကိုရှင်စောဘူးလုံပြီးတဲ့နောက်148ခုနဲ့တော်တင်းလားဆုံး3ရက်တလင်းခွေနေမှာရေးထိုးခဲ့တဲ့ဖျားကြီးကြောက်စာများအနေနဲ့ဖျားကြီးကြောက်စာဟာအစုံလင်ဆုံးနဲ့အရှင်လျားဆုံးဖြစ်ပါတယ်ကြောက်စာကိုစီကုံးရေးသားသူရဲ့အမိနဲ့ကြောက်စာထုသူကြောက်စစ်သမားရဲ့အမိကိုပါဖော်ပြထားပါတယ်ကြောက်စာပါအကြောင်းအရာများကတော့ဂေါတမမြတ်စွာဘုရားလက်ထက်မှာကဝုံမတိချေဟာရှင်ဘဝကညီတော်ဖြစ်ခဲ့တဲ့တထုံဘရင်တိရိမာတော့ကမင်းထံကြွားရောက်ကြောင်းတိရိမာတော့ကမင်းရဲ့လျှောက်တောင်းပန်ချက်အရာကဝုံပတိချေကမြတ်စွာဘုရားအားတထုံပြည်သို့ပင့်ဆောင်၍မြက်စွာဖျားကြွလာ၏တထုံပြည်ရှိယတိ6ပါးတို့အားဆံတော်ဓာတ်တဆူစီဘေးသနာခဲ့၍တိရိမာတော့ကမင်းကိုတော့ဆံတော်မပေးပါဘူးနောက်38နှစ်ကြာ၍ဖျားရှင်ပရိနိဗ္ဗာန်ပြုတဲ့အခါမှသာသွားရောက်ပြီးသွားတော်ဓာတ်တဆူကိုဂဝံပတိချေကတိရိမာတော့ကမင်းထံကိုဆောင်ကျင်းပေးလိမ့်မယ်အဲ့ဒီသွားတော်ဓာတ်တဆူကနေ33စုဘွားမှဖြစ်ကြောင်းဗျာဒိတ်တော်ပေးခဲ့ပါသည်38နှစ်ကြာ၍မြတ်စွာဘုရားပရိနိဗ္ဗာန်ပြုတဲ့အခါမှာသွားတော်ဓာတ်ကိုသီရိမာတော့ကမင်းရရှိတယ်။ဓာတ်တော်33စုပွားပြီးဇီတိ33စုတည်ပြီးလျင်ထာပနာရီ။ထိုမင်းနေရဆံပြီးကာလကြာရှိတဲ့အခါမှာဇီတိများပျက်စီးယိုယွင်းပါလိ။အဲ့ဒီဇီတိများကိုရာဇဒီရမင်းလက်ထက်မှာလည်းပြုပြင်ခဲ့တယ်။ယခုရှင်စောဘူးလက်ထက်မှာရှင်စောဘူးနဲ့တမတ်တော်တို့ကပြန်လည်တည်ထားကြောင်းကိုစာကြောင်း63ကြောင်းနဲ့ရေးထိုးထားပါသည်။ဒါအပြင်တထုံခရိုင်တောင်စွန်ကေလာသာတောင်ပေါ်မှာတကရ148ခုနှစ်တဘိုရင်းလာဇန်တရဲ့ဗုဒ္ဓဟူးနေ့မှာရေးထိုးတဲ့မွန်ကျောက်စာအရာကျောက်စာမှာငွေတော်ဟုခေါ်တဲ့ကေလာသာတောင်မှာရှိတဲ့ဇီရီတော်ကိုရှင်စောဘူးနဲ့တမတ်တော်တို့ပြုပြင်မုံမှန်ကြောင်းအဲ့ဒီငွေတော်မှာရှိတဲ့ဇီရီဟာသီရိမာတော့ကမင်းရရှိတဲ့သွားတော်ဓာတ်အစေကိန်းဝရဇီတိဖြစ်ကြောင်းအဲ့ဒီဇီတိတော်ကိုဟန်တော်ရီမင်းအဆက်ဆက်တို့ကပြုပြင်မုံမှန်ကြောင်းဇီတိအနီးမှာရှင်းမြောင်ပုံတံတိန်တော်ကြီးတဆောင်ကို၎င်းကေလာသဖျားဇီတိအတွက်ဝတ္တကလေယာမြေတို့ကို၎င်းတားနဲ့အမိမင်းနှစ်ပါးကလူတန်းကြောင်းပါရှိပါသည်အထက်ဖော်ပြမှာကြောက်စာများအရာယာမညဒေတာမှာရှိတဲ့ပုဂိုးခရိုင်နဲ့တထုံခရိုင်အတွင်းမှာဘယမကြီးရှင်စောဘူးနဲ့တမတ်တော်တို့ဟာရှိဟောင်းစီရောများစွာတို့ကိုပြန်လည်တည်ထားမုံမှန်ခဲ့ကြောင်းသိရှိရပါသည်။ဘေးမာကြီးရှင်စောဘူးအများဆုံးပြုပြင်မုံမှန်၍ကုသိုလ်ကောင်းမှုအများဆုံးပြုခဲ့တယ်လို့ယူဆရတဲ့ဇေဒီတော်ကတော့ရန်ကုန်မြို့မှာရှိတဲ့ဒဂုံဆန်တော်ရှင်ရွှေဒဂုံဇေဒီတော်ကြီးဖြစ်ပါသည်။ဘေးမာကြီးဟာရွှေဒဂုံဆန်တော်ရှင်ဇေဒီကြီးကိုအလုံးတရာကြီးညိုတာကြောင့်အဲ့ဒီဇေဒီတော်ကြီးမှာတရားတရားထက်သန်စွာနဲ့ကုသိုလ်ကောင်းမှုများပြုပါသည်။တမတ်တော်ကိုထင်းနဲ့လွတ်အပ်ပြီးနောက်တကုံမြို့သို့ပြောင်းရွှေ့ဆံမြန်ပါလေရွှေတကုံဖျားကြီးရဲ့အရှိတ်ပတ်ဆောင်တန်းအလဲပြည့်စီရမှာတက္ကရ1240ခုနှစ်ခရစ်နှစ်1880ခုနှစ်မှာကျောက်စာဌာနမှာတူးဖို့တွေ့ရှိတဲ့ပါဠိဘာသာမွန်ဘာသာမြန်မာဘာသာတို့နဲ့ရေးထိုးထားတဲ့ကျောက်စာတိုင်း၃တိုင်းရှိပါတယ်အဲ့ဒီကျောက်စာများမှာဘယမကြီးရှင်စောဘူးနဲ့တမတ်တော်တို့ဟာတကုံဆန်တော်ရှင်ဇေဒီတော်ကိုဘလိုမျိုးညံတော်မြှင့်တင်၍ဘလိုမျိုးပြုပြင်မုံမှန်ခဲ့ပုံများကိုအကျက်တဝင်းဖော်ပြထားပါတယ်အဲ့ဒီမွန်ကြောက်စာမှာမွန်ကိုရမန်လို့ရေးထိုးခဲ့ပါတယ်မွန်တိုင်းဌာနရမညဒေတာရဲ့မင်းအဆက်ဆက်တို့ဟာဇီရီတော်ကြီးကိုအဆက်အဆက်ပြုပြင်မုံမှန်ခဲ့ကြတယ်အဲ့ဒီနောက်ရှင်စောဘူးနဲ့တမတ်တော်တို့ဟာတမတ်တော်မင်းပြုတဲ့ကာလအတွင်းသားနဲ့အမိတို့စစ်တီဘိုးဘာအပေါင်းချက်ရံပြီးဖျားချီတော်ရင်မှာကြွားရောက်ဆံမြန်းပြီးလျင်ကြီးစွာသောအလှူဒါနပြုကြတယ်စီတီတော်ပက်လေရှိကျောက်ကဘာနဲ့ဂျန်ဝဲများကိုကဝန်းကြောက်တုံးကြီးများနဲ့ဖိုးစီတယ်။မြင်းနဲ့ကုံးမြေတွေကိုညီညာစီရင်တူးညိစီတယ်။အပြင်ဘက်တို့မှာ
ကဝဲကြောက်တုံးများနဲ့စီစေပါလေ။ဇီဒီကိုခံတဲ့ပစ္စည်းအပေါ်မှာကြောက်ထင်းများပြုတ်လုပြီးရွှေချတယ်။ပန်းတန်ခုံပစ္စည်းအကိုခါဖွဲ့၍ကြောက်ဖြန့်ပြီးတယ်။စီမီအိမ်တို့နဲ့ပတ်လည်စီထားတယ်။စသဖြင့်ရွှေဒီကုံကြောက်စာမှာဆန်တော်ရှင်အားအထုတလေမုံမှန်ပုံတွေကိုဖော်ပြထားပါတယ်။ဘယေမာကြီးဟာဒဂုံဆန်တော်ရှင်မြတ်ကိုအလုံးတရာကြီးညိုတော်မူတာကြောင့်မိမိရဲ့ကိုယ်အလေးချိန်ဖြစ်တဲ့ရွှေ25ဘိတ်တာကိုမျက်ပါခတ်ပြီးလျင်ဇီဒီတော်ကြီးမှာရွှေသင်္ကန်းကတ်လူတော်မူပါလေ။မြို့သူမြို့သားတို့ကလည်းရွှေပိတ်တဲ့ချိန်90မြောက်ကိုကူပြီးပူဇော်ကြတယ်။ဘယေမာကြီးဟာကျေးချိန်1900ပိတ်တာရှိတဲ့ခေါင်းလောင်ကြီးတစ်လုံးကိုလည်းသုံးလုပ်လူဒန်းခဲ့ပါတယ်။ဇီဒီတော်ကြီးအတွက်နေမြေ၄ရက်လှူတော်မူရာအဲ့ဒီနေမြေ၄ရက်မှာယခုလိုဖြစ်ပါတယ်။ဇီဒီတော်မှအရှိကိုသွားတဲ့အခါစက်ကနဲ့ဖရားကြီးနောက်ဘက်ကိုသွားမယ်ဆိုလို့ရှိရင်ကြိုင်မြောင်းဖရားအထိမြောက်ဘက်ကိုသွားမယ်ဆိုလို့ရှိရင်ကြိုင်မိုးရအထိတောင်ဘက်ကိုသွားမယ်ဆိုလို့ရှိရင်ကြိုင်နုတ်ဖရားအထိဆိုပြီးတမကဖရားကြီးရဲ့ဝတ္တကမြေအဖြစ်လှူတော်မူပါတယ်။ဒါအပြင်ဖရားကြီးရင်ပြင်တော်အဖြစ်ကြောက်ပြားခင်းနေရင်ပြင်တော်အဆုံးပတ်လည်မှာမဟာယန်တတိုင်းခုနှစ်ထပ်ပြုလုပ်ပြီးတတိုင်းများအကြားမှာအုံးပင်ထမ်းပင်ပေပင်တရက်ပိန်နေကံကိုစားတဲ့အပင်အမျိုးမျိုးကိုစိုက်စေတယ်။တတိုင်းအောက်ဆင်းဇီဒီပတ်ဝန်းကျင်မှာဇရက်ကြီးတွေကိုဆောက်လုပ်စေပါတယ်။ရွှေဒဂုံဇီဒီတော်မြတ်မှာဘယေမာကြီးလှူဒန်းခဲ့တဲ့ကောင်းမှုအလှူဒါနများနဲ့ဆက်လျင်းပြီးဇီဒီတော်ကြီးရဲ့သမိုင်းနဲ့မွန်သမိုင်းတို့မှာဖော်ပြတာကရှင်စောဘူးဟာဇီဒီတော်ကြီးမှာထီးဖြူ၄စင်းရွှေတပိတ်၄လုံးရွှေပကံ၄လုံးငွေပကံ၈လုံးရွှေစုံ၄စင်းငွေစုံ၈စင်းစွန်တင်ဘုတ်တော်44ခွက်ရေအိုးကြီး၄လုံးထွေးအင်၄လုံးကလစီ၄လုံးနဲ့တောင်တန်းမှု၄ဘက်၄ဆောင်တို့ကိုလူတန်းခဲ့တယ်။ဒါအပြင်ဇီဒီတော်ကြီးရဲ့ဝေယဝစ္စဆောင်ရွက်ရန်တကားဆောင်တမြက်လဲပန်းတင်သမားစီမီခွက်ထွန်သမားစသည်တို့ကိုလည်းလူထားခဲ့ပြီးတော့ဇီဒီတော်ကြီးကိုမုံမှန်ပြုပြန်ဖို့ပရိန်ဖို၄ဖို့နဲ့ပတ်ဝိုင်း၄ဝိုင်းကိုလည်းထားရှိပါတယ်။ဘယေမာကြီးဟာဇီဒီတော်ကြီးအတွက်ထိုမြပြည့်စုံလုံးလောက်စွာလှူဒန်းထားပြီးလျင်နေ့စဉ်နေ့တိုင်းလဲဥပုပ်တင်းဆောက်တည်ပါရည်အနောက်ဘက်ဇောင်းတန်းမှာကုန်းပေါ်သို့တက်ပြီးဆန်တော်ရှင်ဇီဒီတော်ကြီးကိုကြည်လင်တရာကြီးမားစွာနဲ့ဖူးမြော်ကြည်ညိုလေးရှိပါရည်ဘယေမာကြီးရှင်စောဘူးဟာတက်ကရစ်834ခုနှစ်တက်တော်89နှစ်မှာဒဂုံမြို့မှာဆန်နေစဉ်ကံကုံသွားပါရည်ပြည်တော်စုမြန်မာရာဇဝင်တစ်လျှောက်မှာတပါးရေသောပြည်ကြီးရှင်ဘယေမာကြီးဖြစ်ပါရည်ခမဲတော်မောင်းတော်တားတော်တူတော်နဲ့သမတ်တော်တို့ဟာမင်းကြီးနေနေဖြစ်ကြ၍ကိုယ်တိုင်လည်းတစ်ချိန်ကအင်းဝါဘီရင်၄ပါးရဲ့မိဖုရားအဆက်ဆက်တင်းမြောက်ချင်းခံရတဲ့ထူးခြားတဲ့မဟာသွေးမဟာစီတပါးဖြစ်ပါလေ။ဘယေမာကြီးတကုံမှာဆံမြန်းစဉ်ကဘယေမာကြီးရဲ့ဆံအိမ်တော်ဟာရွှေတကုံအနောက်ဘက်မှာရှိတဲ့စစ်တပ်နေရာဖြစ်တယ်လို့ခံမှန်းရကြောင်းရွှေတကုံတမိုင်းတစ်ဆောင်မှာဖော်ပြပါလေ။ရွှေတကုံဆံတော်ရှင်မြတ်ရဲ့အနောက်တောင်ဘက်မှာမြို့နန်းတည်ပြီးဆောက်လုပ်ထားတဲ့ဆံအိမ်တော်မှာအသက်ထဆုံးနေထိုင်ပြီးလျင်ဥပုပ်သီလာဆောင်ထိုင်းကတရားဘာဝနာစီးပြန်လေးရှိတယ်။ရွှေတောင်ကြီးပေါ်မှာရွှေရောင်တဝင်းဝင်းနဲ့တင့်တယ်တပ်ပယ်စွာရှိနေတဲ့ဆန်တော်ရှင်ဇီဒီကြီးကိုဇရာယောဂါဖီစီ၍ဝီစဉ်ချုပ်လူဆက်အခါနီးထိတမာရီတီစွာနဲ့အာယုံပြုကလက်အုပ်ချီ၍ကြည်ညိုမြတ်နိုးရှ िख ိုးလျက်ပင်ကံတော်ကုန်တယ်လို့ဆိုကြပါလိမ့်။ဘယေမာကြီးနက်ပြေဆန်လုံတဲ့အခါမှာအလောင်းတော်ကိုဟန်တာဝတီတို့ပြန်မယူပဲဘယေမာကြီးပြုံမွေတဲ့တဂုံရန်ကုန်မှာတကြိုခဲ့ပါလေတဂုံမြို့မြင်းဒီကုန်းရဲတပ်စခန်းနဲ့စမ်းချောင်းအကြားမှာရှင်စောဘူးကုန်းဆိုပြီးယနေ့တိုင်ခေါ်ဝေါ်နေကြတဲ့အရက်ရှိရာအဲ့ဒီအရက်ဟာရှင်စောဘူးရဲ့တင်းချိုင်းတော်ရှိရာအရက်လို့ယူဆကြတယ်ဘယေမာကြီးအသုံးပြုခဲ့တယ်လို့ဆိုတဲ့ရွှေကောင်းဆောင်တစ်ခုကိုလန်ဒန်မြို့ဝစ်တိုရီယာနဲ့အယ်လဘတ်ပြတိုက်ကြီးမှာယနေ့တိုင်ပြသချပါတယ်တမိုင်းချန်နယ်ကနေပရိသတ်တွေကိုဒီတစ်ခါထုတ်လင့်ပေးခဲ့တဲ့တမိုင်းအကြောင်းအရာလေးကတော့မွန်ဘီရင်မှရှင်စောဘူးရဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခေါက်မှလည်းကျွန်တော်တို့တမိုင်းချန်နယ်ကနေဘယ်လိုမျိုးစိတ်ဝင်စားစရာတမိုင်းအကြောင်းအရာလေးတွေကိုရွေးချယ်ထုတ်နှုတ်တင်ဆက်ပေးအောင်မလဲဆိုတာကျွန်တော်တို့ချန်နယ်လေးကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ